ကြံကြီးလည်းပြီးသွားပြီလေအလောက်တွေလည်းမလောက်ရသေးဘူးကိုပိတ်ကြီးကလည်းမပြန်သေးဘူးအဲ့တော့ကြံပြီးရင်တာဝန်ယူမယ်လို့ပြောထားတဲ့သူကြီးကလည်းဖုန်ကြီးဝစ်သွားပြီစားစရာလည်းမရှိတော့ဘူးကျမကဘယ်သူတာဝန်ယူမှာလဲပြောငတ်နေပြီ